င်္ဂလာပါရှင်လွတ်လပ်တဲ့အာရှတန် RF ရဲ့ညနေခင်းသတင်းတွေကိုစပြီးတော့ထုတ်လွှင့်ပေးပါရမယ်။ဒီခိုင်ပြည်နယ်ရသေးတောင်မြို့နယ်အငူမော်ကုန်းတန်းကျေးရွာမှာတာဝန်ကျနေတဲ့အလဲတန်းပြဆရာတူဦးနဲ့ကျောင်းစီတူဦးကိုAA အဖွဲ့နဲ့ပတ်သက်တယ်ဆိုတဲ့တန်တရားနဲ့ဒေသခံလူကြုံရေးတပ်ဖွဲ့ကဒီဇင်ဘာလ3ရက်နေ့ကဖမ်းဆီးလိုက်တယ်လို့မိသားစုဝင်တွေကပြောပါတယ်။သူတို့နှစ်ဦးကိုမင်းညက်ညက်ကကိုးတန်ကောက်နေချားဆောင်ရဲကိုလွှဲလိုက်တယ်လို့ဖမ်းဆီးခံရသူတွေရဲ့ဆွေမျိုးနဲ့ဒေသခံတွေကပြောပါတယ်။ပြည်ညာရေးဝန်ထမ်းတွေကိုထိမ့်သိမ်းထားတဲ့ကိစ္စတရားဝင်အကြောင်းမကြားတာဟာဌာနတစ်ခုနဲ့တစ်ခုမလေးစားရရောက်တယ်လို့ရသေးတောင်မြို့နယ်ပြည်ညာရေးမှူးဦးကျော်မြတ်ကပြောပါတယ်။နေချားဆောင်ဂျက်စကန်တာဝန်ရှိသူတွေကိုပြည်ညာရေးဌာနကဖုန်းနဲ့ဆက်သွယ်ရမှာလဲ။အလုံးမအားဘူးဆိုပြီးတော့ဖြေဖို့ငင်းဆန်ခဲ့တယ်လို့ပြောပါတယ်။နောက်ပိုင်းတိုက်စစ်ဌာနချုပ်တိုင်းအောင်စီဘုံမှုကြီးဝင်းစောဦးကတော့တပ်မတော်ကပညာရေးဝန်ထမ်းနှစ်ဦးကိုဖမ်းဆီးခေါ်ဆောင်နေဆိုတာမဖြစ်နိုင်ဘူးလို့တုံ့ပြန်ပါတယ်။ကိုရံကောင်းနဲ့အင်းတင်နေကြားဆောင်ရေစခန်တာဝန်ရှိသူတွေကို RFA ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးရှင်။ထိုင်းမြန်မာနယ်ဆက်ဖျားသုံးစုမြို့နယ်မှာမွန်ပြည်သက်ပါတီတက်စကန်တစ်ခုကိုအစိုးရတပ်ကတင်ပိုက်ထားရကနေပြန်ဆုတ်ပေးလိုက်တယ်လို့သိရပါတယ်။မော်လမြိုင်မြို့မှာနှစ်ဖက်တာဝန်ရှိသူတွေတွေ့ဆုံဆွေးနွေးပြီးတဲ့နောက်အစိုးရတပ်တွေဂျပန်ရေရင်းရွာနီးကိုဆုတ်ခွာသွားတာလို့မွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန်သာကပြောပါတယ်။နိုဝင်ဘာလ28ရက်နေ့ကအစိုးရတပ်မတော်နဲ့ BGF နေကြားဆောင်တပ်တွေရောက်လာပြီးတော့မွန်ပြည်သက်ပါတီဆက်ဆံရေးယုံတာဝန်ခံတွေကိုခေါ်ဆောင်သွားတဲ့အတွက်နှစ်ဖက်တိုက်ပွဲဖြစ်ခဲ့ပြီးတဲ့နောက်တပ်မတော်ကမွန်ပြည်သက်စခန်းကိုသိမ်းပိုက်ခဲ့တာလို့ပြောပါတယ်။တပ်မတော်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်စော်မင်းထွန်းကတပ်မတော်ကသွားရောက်စစ်ဆေးရမှာမွန်ပြည်သက်ပါတီကစတင်ပစ်ခတ်ခဲ့တာလို့ပြောပါတယ်။ပြကမှုကြောင့်အနီးအနားကျေးရွာကဒေသခံ1000နီးပါးထိုင်းနိုင်ငံဘက်ကိုထွက်ပြေးခဲ့ကြရပါတယ်ရှင်။တပ်မတော်နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်နန်ဆိုင်ရံကျေးရွာနားမှာနိုဝင်ဘာလကောင်ပိုင်းကတိုက်ပွဲပြန်ဖြစ်ပွားခဲ့ပြီးတော့ KIA ရှေ့တန်းကာကင်းတစ်ခုနဲ့လက်နက်ခဲယမ်းတွေအသိမ်းခံလိုက်ရတာမှန်ကန်ကြောင်း KIA ဘက်ကအတည်ပြုပြောဆိုပါရတယ်။အဲ့ဒီတိုက်ပွဲမှာ KIA အလောင်းတလောင်းနဲ့လက်နက်ခဲယမ်းတွေတင်းဆဲရမိခဲ့တယ်လို့တပ်မတော်ဘက်ကဒီဇင်ဘာလ4ရက်နေ့မနေ့ကသတင်းထုတ်ပြန်ပါတယ်။ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကတော့တပ်မတော်ဘက်ကအလစ်အငိုက်ဝင်ရောက်တိုက်ခိုက်တာလို့ပြောပါတယ်။တပ်မတော်ကသတင်းထုတ်ပြန်ထားတယ်လို့လက်နက်ခဲယမ်းတွေအလုံးဟာ KIA ကပိုင်ဆိုင်တဲ့ပစ္စည်းဟုတ်မဟုတ်အတိအကျမသိနိုင်ကြောင်းနဲ့အဲ့လိုလို့ရကြောင်းနှစ်ဖက်ယုံကြည်မှုပြက်ပြားစေတယ်လို့လည်းဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ရှင်။တိုက်ပွဲတွေဖြစ်ပွားနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတည်ငြိမ်အေးချမ်းမှုမရှိခင်ညေရစီမံကိန်းတွေအကောင့်ထဲမပေါ်ဘူးရှမ်းပြည်နယ်ကချင်စစ်ဘေးဒုက္ခသည်တွေကတောင်းဆိုလိုက်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနမ်တူကွတ်ခိုင်နမ်ခမ်းမြို့နယ်ကချင်ပြည်နယ်မန်ဝင်းကြီးဒေသမှာရှိတဲ့စစ်ဘေးဒုက္ခသည်စခန်း36ခုကကိုယ်စားလှယ်တွေဖွဲ့စည်းထားတဲ့ပြည်တွင်းနေရက်စွန့်ခွာသူများညေရကော်မတီကမနေ့ကကြေညာချက်ထုတ်ပြန်လိုက်တာပါဒုက္ခသည်တွေနေရမပြန်နိုင်ခင်မှာသူတို့မြေယာတွေပေါ်မှာတစ်တော်ကြိုးဝိုင်းလှုပ်ဆောင်တာမြေလွတ်မြေလက်မြေရိုင်းအဖြစ်သတ်မှတ်တာတတ်တူတူတာတစ်တော်တွေပစ္စည်းတွေထုတ်ယူတာတွေမလုပ်ဖို့ကြေညာချက်မှာတောင်းဆိုထားပါတယ်။ဒါအပြင်လက်ရှိအကောင့်ထဲပုံနေတဲ့လုပ်ငန်းတွေကိုရပ်ဆိုင်းဖို့ရိုးရာဓလေ့ထုံးစံတွေကိုအခြေခံထားတဲ့မြေယာစီမံခန့်ခွဲမှုစနစ်ကိုအသိအမှတ်ပြုကာကွယ်ပေးဖို့လည်းတောင်းဆိုထားပါတယ်ရှင်။ပိုက်ပွဲတွေအတွင်းအရက်သားတွေကိုပစ်ခတ်တိုက်ခိုက်တာတွေပိတ်ပင်ကတ်တပ်ဖို့ကုလသမဂ္ဂကလေးမြတ်ရံမုံငွေအဖွဲ့ UNICEF ကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။တက်မရော်နဲ့ AA အဖွဲ့ကြားတိုက်ပွဲတွေဖြစ်နေတဲ့မြောက်ဦးမြို့နယ်မှာလက်နက်ကြီးကြီးကျရောက်ပြီးတော့ကလေးငယ်နှစ်ဦးတေဆုံးတဲ့တဲ့တင်ကြောင်းအလွန်ဝမ်းနည်းမိကြောင်း UNICEF မြန်မာဌာနရုံးကဒီနေ့ထုတ်ပြန်လိုက်တာပါ။မြန်မာနိုင်ငံမှာ2019ခုနှစ်အတွင်းတိုက်ပွဲတွေကြောင့်ထိခိုက်ဒဏ်ရာရတေဆုံးသူကလေးငယ်ပေါင်း143ဦးရှိသွားပြီလို့ဆိုပါတယ်။ဒီကလေးငယ်တွေရဲ့မိသားစုတွေစီရေးပြပခါတွေအတွင်ပိတ်မိနေတဲ့ကလေးငယ်တွေနဲ့ထိခိုက်ဒဏ်ရာရသူအားလုံးအတွက်များစွာစိတ်မကောင်းဖြစ်ရကြောင်းလည်းဖော်ပြထားပါတယ်။သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့ကလေးတငယ်တွေဘေးကင်းလုံခြုံရေးငြိမ်းချမ်းစွာရှင်သန်နိုင်မှုအခွင့်အရေးကိုကာကွယ်ဖို့လည်း UNICEF အဖွဲ့ကမြစ်တာရက်ခံလိုက်ပါတယ်ရှင်။နိုင်ငံတော်အရင်အဖြစ်အသုံးပြုဖို့အတွက်ချက်တန်းပေါင်း1200ကျော်နဲ့ဝယ်ယူမဲ့ Toyota Land Cruiser အမျိုးအစားကြီးကားကား6စီးကိုအထူးကုန်စည်ခွန်နဲ့ကုန်သွယ်လုပ်ငန်းခွန်ကင်းလွတ်ခွင့်ပေးဖို့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုလွှတ်တော်မှာတင်ပြလိုက်ပါတယ်။ဒီကားတွေကိုနိုင်ငံတော်အကြီးအကဲတွေရဲ့ခီးစဉ်မှာလုံခြုံစိတ်ချအနေရကင်းစီဖို့နဲ့နိုင်ငံတော်အဆင့်ဧည့်သည်တွေရဲ့ပြည်တွင်းခီးစဉ်တွေမှာအသုံးပြုဖို့ရည်ရွယ်တယ်လို့ဆိုပါတယ်။အမေရိကန်ဒေါ်လာ9သိန်းကျော်အခွန်ငွေဒေါ်လာ4သိန်းကျော်ကုန်ကြမဲ့ဒီကား6စီးကို2019-2020ဗဏ္ဍာရေးနှစ်ငွေလုံးငွေရင်းအသုံးစရိတ်နဲ့ဝယ်ယူမှာဖြစ်ပါတယ်။2019ပြည်ထောင်စုအခွန်အကောက်ဥပဒေအရအစိုးရအဖွဲ့အနေနဲ့အထူးကုန်စည်တပြွန်းပြွန်းနဲ့ဆက်လျင်းပြီးတော့အခွန်ကင်းလွတ်ခွင့်တသက်သာခွင့်ရဖို့လွှတ်တော်ရဲ့သဘောတူညီချက်ရယူရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒီတင်ပြချက်ကိုဒီဇင်ဘာလ17ရက်မှာလွှတ်တော်ကိုယ်စားလှယ်တွေဆွေးနွေးကြမှာဖြစ်ပါတယ်ရှင်။
ARE Time, Patin Samuzoma, the Yosunan, Union Resources and Engineering Company, ne ARE, Pumio Dode, and Yavan Company, Pudrebido, Chang Midwe Tong, Taabi Sayung, Tisapo, the Bodu Lamat, Yito like the Lo, Dilton Yonga, Tisamala, Tonyani, Trinitopian Labare. Mikawa Tonyang has a Tolo Name, Chang Midwe Sayung, Nayong Tisapo, Sajo Lamat Yito Yama, Dilton Yonga, Tita de Lucaralo Suare. ARE Dying Soyagaro, Liasita are Tolo Yisimanga into a Gomni Naku, the Bodu Sajo Lemma Yito de Lu, the Atopian Tabido. Jamidu don't Abbe Sayung Lupobiamatabau. Dying Soyane, ARE Pumu de Yakomni Guarafiga, Satwe Gabi Me, said the Lum Yagabaushi. The Yo Soya, Nangano Diminga Boko, Nangajai Wunji, Wanyiha. Nemanangango, tis a ma conian yet she yet, Nayaja Layamelu, Dangajai Wunji Tanagati Nitopia Mare. မြန်မာအစိုးရနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်နိုင်ငံသားရေးဝန်ကြီးဒေါအောင်ဆန်းစုကြည်ရဲ့ဖိတ်ကြားချက်အရလာရောက်မှလို့သိရပါတယ်။ရခိုင်ပြည်နယ်ပြည်ထောင်စုနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအပေါ် ICJ နိုင်ငံတကာတရားရုံးမှာကမ်းမြနိုင်ငံကတရားဆွဲထားတဲ့အပေါ်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်တွားရောက်မဖြေရှင်းခင်မှာတရုတ်နိုင်ငံသားရေးဝန်ကြီးရဲ့မြန်မာနိုင်ငံခီးစဉ်ပေါ်ထွက်